ီ Vivo ရဲ့ HDR Ultra ကအရင် HDR Pro ထက်ဆိုင်ဘာတွေပြောင်းလဲသွားလဲပြောင်းလဲသွားတဲ့အကြောင်းကိုပြောပြပေးမယ်ပထမဆုံးတစ်ချက်ကတော့သူ့ရဲ့ design မှာအရင်ထက်ပိုပြီးတော့လှလာတယ်အရင်ထက်ပိုပြီးလဲမိုက်လာတယ်ကင်မရာဘက်ကအရင်ထက်ပိုပြီးတော့ကြီးလာတယ်ပြီးတော့အရင်ထက်မှန်ကအရင်ကြီးမခုံတော့ဘူးကျွန်တော် flat ဖြစ်တဲ့ပုံစံမျိုးလေးလာတယ်တော်တော်လေးကို design မှန်ကလှလာတယ်ပြီးတော့ဒါဆိုရင်တိုက်တင်းလေးရဲ့ color လေးလုံးဝကို gorgeous ပဲဒီရက်ဆက်နေတော့ဒီကောင်ကကင်မရာဘက်မှာကင်မရာဘက်မှာအရင်အထက်အများကြီးပို့ပြီးတော့ကောင်းလာတယ်200 megapixel telephoto periscope လို့ကင်မရာထည့်လာပေးရယ် main camera ဆိုလို့ရှိရင် 50 megapixel မှာ LYD 900 wide sensor ကို high ထည့်လာပေးရယ်ကင်မရာဘက်မှာတော့ perfect ပဲပြီးတော့50 megapixel ultra wide ဒါကပုံမှန်တိုင်းပဲအဓိကပြောင်းလဲသွားတာကကျွန်တော် 200 megapixel telephoto periscope နောက်ဆုံးချက်ကတော့ကျွန်တော်တို့ညှော်လင့်ထားတဲ့အတိုင်းမှန်တဲ့အတိုင်းဖြစ်လာပါပြီ Vivo HDR ultra မှာအရင်လို optical fingerprint မတက်ဘဲနဲ့ ultra sonic fingerprint ပါလာပါပြီတော့အောင်မှတ်ရအောင်ဒီချက်၃ချက်ကတော့ Vivo HDR Ultra မှာအဓိကအပြင်ပြောင်းလဲသွားတဲ့အချက်၃ချက်လို့ပြောရအောင်အဲဆိုတော့ကိုက HDR Pro နဲ့ HDR Ultra ကိုကူးမယ်ဆိုလို့ရှိရင်လည်းကူးတဲ့ဖုန်းတစ်လုံးလို့မြင်တယ်အဲဒါဆိုနဲ့ fingerprint နဲ့ periscope တွေပုံမိုက်တာလေပြီးတော့ဒီဇိုင်းကိုလမ်းလာလို့ဆိုတော့ကိုက flagship ဖုန်းတွေထဲမှာကင်မရာအကောင်းဆုံး flagship ဖုန်းတစ်လုံးရွေးချယ်နေဆိုလို့ရှိရင်တော့ Vivo HDR Ultra ကလက်ရှိမှာအကောင်းဆုံးလို့ပြောရအောင်